အခုကကျွန်တော်တို့ဝက်ကလေးနဲ့အတူတူစပိန်လာနေတာပေါ့နော်အခုကစပိန်အုပ်ထုံးအောင်မှာဟိုပါလေဘီနီပေါ့ခေါင်းစုပ်လေးဆွတ်ထားတယ်သူ့ယောက်ျားချမ်းမှာဆိုလို့ကြားမှာဆိုလို့အဲ့လိုမျိုးဖြစ်တာပေါ့နော်တော့ဟိုစပိန်နေနေအောင်ပေါ့နော်Oh shit မျိုးလုံးနဲ့တော့ဘာကောင်းမှာဒီမှာမကူးနိုင်ဘူးဟိုမှာရက်လိုက်အောင်မောနေပြီလားမောတယ်တက်လောက်ထွက်ချင်ပြမနေပဲပျော်ပါရဲ့ဒါနဲ့တူတူမပျော်ဘူးလားမောတာဘာဆိုင်တော့ချက်စရာလေ